Dariulu elo kulo so bisa dah le lah. Tenang ya lekut, payah lekut. Tenang ya lekut. Temu dia desa tenang. Temu dia lah ayah anda nanti datang kawasan yoga atau beli boda kau so bitholi done kisah liu kau. Temu dia ya kisah balik juga. Doga wudu doga huru wu tu kumotian daya mase am yesu zau sibu dan de sabo. Kalau tu doga cime alok kuda tu lokai. Belo lokai. Doga cibu doga yang me alok dana ubara jan jama kwa bisa sandi kwa me alok yusu elo. Kala punya api. Oh, dana alik. Ayo nado ni dana kwa. Doga wudu doga ahu ribu, teku macam daya masa amyewi asam jenda dewo. Terus tuah doga wudu, naga baca di poli. Mabya aw, susah naik mah, mabya aw piang bui naik mahu. Terus kalau aku alam dengar naik mabya aw bui kena betul. Kena, benda si benda mana mabya aw. Nau siap kan buat halalik. Nau siap kan. Nau siap kan buat halalik. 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 Winyu surat. Inya siha. Anengi piya kau aku tu geli kumya. Mabiu lupa ni. Winyu siya keye adol dulu surat. Nau winyu si surat. Menurut yuk yura ni. Penyadat dan penyasi yang berdua. Penyadat yang berdua dan masyik yang berdua di bawah ini. Kalau penyasi surah, akau mu, akau mu dan ibu ibadat. Asuh, asuh dan ibu ibadat. Amalu, amalu, ye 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 ye, piyak piyak tala piyak. Amalu, amalu, piyak piyak tala piyak. Oh, dengan yang apa? Yuwara sendiri, tiba penyasi sendiri, kembali. Abiyabalu, tercengung ayu sahaja. Alu malu, aman juga ni. Kasih bodi yang tak kena ya. Elok tak kena diji beli siapa yang ngah. Awain, kawan dia abiyalu yang jual ni betapa mahu awain alu. Tak, tu tidak. Aman mu tu tidak. Eri aman dia pun elok. Di atasku, tiga tiga, aman mu lor, kalau aman lu jinai. Siapa? Siapa ya? Kenapa ini jiran? Loka mah, loka mah. Tuh orang tu dekat lupita je nih, lupa cuci nasi nih. Tapi yang orang lah lupa nih so, ini sahul sah. Kamu tegoh sah sah lagi. Tapi sah naik dulu nih. Iya nih. Ini adalah sah kuda. Ati ni, ati ati mualim ni suviyo, lu mana? Aku tu, lu apa la? Enak ni video, duki no, aki no, hantu tanpa tanda, bukan tu duki tanda, lau la. Eh, elok. Tanpa tanda, alam zondo tanda waru ti, apa ni? Alam zondo lu kau kata. Aduh, aduh, dia dah buat jalan. Lungsung yang cuan, tak jawa, canta pusing, nyebasi. Soalnya dia baik. Duki no kuwa. Tapi kata, lungsung no, tak ada walau di duki no. Kau ni canta jenis di zong di. Kheri no, beya masyidi. Kau minum. Nama, duki dada. Sainalum ijian tayadi hongju cipma sifati. Tukhi nova ne, tukhi dada, nakutatare duende. Neidhi siya diya, neidhi atyane bubu diya. Achakata siya diya, baso le sura. Pratamama, tukhi nova sura kuhi chana jingu yuva ne. Nauka tukhi dada sura sehi chana jingu yuva na salu utudapche yungurava. Jodhana yamarotami lozong yadva tatnava chanda kusim yevasi upa yambe kisimwe yeye yavasi. So, kevi nova peyyan vashiti. Hanju chejavali gubati. How can I? Anyway,
တတ္တံဆိုတော့အလုံးစုံသောတတ္တဝါဘာဖြစ်လဲအလုံးစုံသောတတ္တဝါပါဗျာဆိုတော့မေတ္တာပို့တဲ့နေရာကျတော့ဒီတတ္တဝါဆိုတာမပါလို့မဖြစ်တော့ဘူးဘာပါဗျာပုဂ္ဂိုလ်တတ္တဝါတို့အဘိဓမ္မာမှာနိဗ္ဗာန်ရောက်ချောင်းလုံးဝပုဂ္ဂိုလ်တွေနိဗ္ဗာန်မဲ့ပုဂ္ဂိုလ်သွားမဲ့ပုဂ္ဂိုလ်တွေကြတော့ခန္ဓာအရှိကိုကြည့်ဉာဏ်နဲ့သိအောင်လုပ်တဲ့အခါမှာအရှိခန္ဓာကတပါးလေးပါပါဘုရားအဲခန္ဓာ၅ပါးဗာလေးလည်းပြောကြည့်အောင်ဝိညာဉ်ခန္ဓာဝိညာဉ်ခန္ဓာဒီခန္ဓာဝိညာဉ်ခန္ဓာပါဘုရားအဲလိုခန္ဓာကတပါးပါပါဘုရားအဲ့ဒါကတကယ်အရှိအမှန်တရားအဲ့တော့ဒီနေ့တော့သစ္စာနာတော့မှန်ပါဗျာဒီနေ့တော့လို့ပြောရတာရှေ့ရတဲ့သစ္စာနာတော့ရှေ့ရတော့မေတ္တာမပို့ခင်ရှေ့ဦးကျင့်ရမယ်ဖြစ်စဉ်ကရတိယမထာကုသလိနာနော်မေတ္တာပို့မဲ့ပုဂ္ဂိုလ်ကဒါရီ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 ကျင့်ရမယ်ကွာကရဏိယဒါရီကိုကျင့်ရမယ်အကရဏိယဒါရီမကျင့်ရဘူးဒါရီမပြုတ်အောင်ဆိုတာရှေ့မှာ15ကျင့်ကြောရောဘုရားဘုရားရည်ကြီးကြရည်ကြီးပါရဲ့ဗျာကိုဟာကိုလေးကိုဟာကိုလေးလေးကြိုးစားကြဟောဘုရားဘုရားဇေယျပြောထားပြီဆိုဒီတိုင်းမထားလိုက်ဘုရားတရားတော်ပေါ်မှာမြတ်လို့ခြင်းဘုရားအပေါ်မှာမြတ်လို့ခြင်းတန်ဖိုးထားခြင်းတန်ခါအပေါ်မှာမြတ်လို့ခြင်းတန်ဖိုးထားခြင်းတရားတွေကိုစင်ကြယ်ခြင်းအပြာလာဆွေးနွေးကြခြင်းနဲ့ပူဇော်ကြကြပါမှာပါဘုရားရှင်းလားရှင်းပါပြီအဲ့ဒါဘာလို့ပြောတာလဲဆိုတော့ဦးဇင်းတို့ကလေအဲ့လိုအလေးချင်းအလေးအချုံလေးတွေလဲခဲ့လို့ပေါ်ပေါ်နေပေါ်ပေါ်စားပေါ်ပေါ်သွားခဲ့ကြလို့ဒီနေ့ထိငါတို့နေပါမဲ့ပုံရလေးတဲ့ဘုရားရှင်းလားရှင်းပါပြီဘာမဲ့တဲ့အလုပ်ကတော့ကျွန်တော်တို့ကျွန်တော်ဘယ်လိုခုတဲ့အလုပ်ရှင်းပါဘုရားဒီလွတ်ရောက်တော့အလုပ်ကြရင်အားနေဘာလို့ခုနတဏှာကဝင်တားရရဒုက္ခဟုတ်သူဒုက္ခမှုတွေမဖြစ်ပြအောင်လို့ကိုယ်တိုက်တော့တယ်ပြီးရင်လည်းတခုခုတခုခုကိုမအားအောင်ပုံဝေးနေတယ်ဟမ်အာယုဏတိဏတာတန်ယောကတော့ဒီအဟုတ်သူနဲ့ဒီအမှုနဲ့မကွဲရဘူးဒုက္ခဟုတ်သူနဲ့ဒုက္ခမှုကိုအစင်မကွဲအောင်ရှင်တွဲဆက်ဆက်နေတာအဲ့တော့တော်တော်ကောင်းတော့ပုဂ္ဂိုလ်ပညာရှိကြီးတွေချင်းပြီးလူတွေမှာပြောလိုက်တဲ့စကားကိုယ်စကားနဲ့ကိုယ်တော်တော်ဟုတ်တယ်ချင်းပြီးတော့ရှင်းပြရင်လူပေါ်တော့ကဆိုတာကြရားပါတော့ဘူးကိစ္စအားလည်းဘူးရှိပါဘူးလူတွေမှာအားလည်းဘူးဘွားခွေးတွေလည်းမအားပါဘူးလို့ပြောရကြတော့ရှင်းလားပုဂ္ဂိုလ်ပညာရှိလို့ပြောတယ်မဟုတ်ဘူးကွာတဏှာခိုက်တာလို့ပါလားဘာဖြစ်လဲတဏှာခိုက်တာလို့ပါလားတဏှာခိုက်တာလို့ဘိုးချပြည့်လောက်မြင်အပ်တဲ့တရားမြင်မမြင်အပ်တဲ့တရားဘယ်တရားအားလဲတရားတတဝါလို့ဖြစ်လာရင်ယုံနာပါလားပါပါလားပဲယုံနာပါဘယ်တော့ရှိတာယုံရတယ်ယုံနာတစ်ခုရှိတာကိုဒုသမုဒိနေပါကြတော့တတဝါပြည့်ရပြည့်ရပြည့်ရဆိုပါလေပြည့်ရဆိုတာအခေါ်ပြည့်ရဆိုတာဘာလို့ပြည့်ရဆိုတာတတဝါတော့မလုပ်လိုက်ဒီညဆိုတာပါလေခေါ်ယုံခေါ်ယုံခေါ်ရတာဘာလို့စမတ်ချက်တွေရှိအောင်လို့ဒီမှာခေါ်ကလေးရတာတာပဲဒါပေမဲ့သူတို့ပြုလို့သူပေါ်ဒီဘက်ကပါရအောင်ဒါကအနီဒါကဖြူဒါကအနဲ့မပြောဘူးလားဖတ်အနဲ့ကလေးလို့ပြောလိုက်တော့ဒီခေါ်ကလေးဆိုတော့တေးကြသွားတယ်ခွင့်ယူခဲ့တာဆိုတော့ဘယ်ခွင့်ယူမလဲရှင်းလားအဲ့ခေါ်ယုံခေါ်တော့ခွင့်တရားမတူလို့လားမရောဒူးလို့ပဲဒီပလတ်စတစ်နဲ့လုံးထားဒီတားလေးပါရှင်းတော့ဒါပေမဲ့သူ့ခေါ်လေးတဲ့သူပြည့်ညတ်ချက်တော့ရှိရတယ်ရှင်းတော့အဲ့တော့ခုလည်းတကယ်ရှိတာယုံနေရတယ်အမှန်ပါခန္ဓာတော်ပါအာမေနအဲ့တော့ခန္ဓာ၅ပါးချင်းတူတူပဲခန္ဓာ၅ပါးတူတာလည်းမှန်တယ်နောက်တဏှာရှိကြအောင်ရင်းလဲတူတယ်အရိယာပုဂ္ဂိုလ်ကလွယ်ရင်ပေါ့အဲ့တော့ဒါကသဘာဝတရားဘဝတို့ဒုက္ခိတ္တံဆိုပြီးတော့နောက်ကပို့တော့မယ်မေတ္တာပို့ကြရင်ပုဂ္ဂိုလ်တွေကခွဲခွဲပို့တော့အဲ့ဒီခွဲပို့တဲ့ဘုရားရှင်ပို့တော့တဲ့ဒီခွဲခြားပုံကလေးဘုရားတို့ကြီးယွန်းနိုင်အောင်လို့တာကို၃ရက်အချိန်ပေးတာနော်သူခွဲတာပုံကလေးလေးကိုကလေကြောက်တတ်မကြောက်တတ်ဒီမေတ္တာဆောင်တာ Yeah.
ော့ဖုံးထုတ်ခြင်းမကြောက်တတ်တော့ဘူးဆိုတာယဟန္တာယဟန္တာဖြစ်ရင်မကြောက်တော့ကြောက်တာဘာလို့ကြောက်ပြီးလေတာပြီးလေတာဒေါသရှိဘာကြည့်လို့လဲဘာလဲဘယ်ရမ်းကသူတပ်ကြည့်နေသူတီးတဲ့တီးချမ်းတွေကလုံးရဲ့ပြိလေသားဆိုတော့အိုပါမှမီတော့မှတော့တာဘောဟာရှင်းလားရှင်းပါဘူးလောဘကမကြောက်ဘူးညာဟမ်ဒီမှာလဲသူကြောင်းမပြောကိုကြောင်းကိုပြောနော်ကိုမဟုတ်မျိုးပါတွေးစစ်ရတယ်ဆိုတော့ไก่300ไก่400ရှိတဲ့ကျိုးကြီးစက်တီးချိန်လိုက်တော့အောက်ကို20 30ဆိုတော့အောက်ကိုနေတော့ไก่900 1000လောက်ရှိအောက်ဆင်တယ်ကြီးတယ်ကျောင်းလိုက်ဒီမို့တခါမြန်ညီကိုနေရောက်လောက်လိုက်ကြတာကံကောင်းလို့ပြောမရဘူးတို့ကံဆိုးလို့ပုံလားကံကောင်းလို့ပုံလားဒီလိုလည်းပြတွေ့ရတယ်နော်ညီကိုနေရောက်ကျောင်းလိုက်ရမရှိဘူးအဲ့တော့အလုံးလိုက်လောက်ရှိတယ်ဆိုတော့တွင်လာ9ယောက်တဲ့မှာ၄ယောက်ကအောက်ဆင်းရအပေါ်မှာ၄ယောက်ဟန်နေရအဲ့တော့၄ယောက်ဆင်းရင်အနည်းဆုံးကြောင်းနိုင်၄တိုင်းရှိမှနေဖြစ်တယ်ဒါပေမဲ့ကိုယ်ပ္ပဆာနဲ့ကိုယ်စိတ်နဲ့ကိုယ့်အကိုလုံးကြတာစိတ်လေးကလေးတော့ဝယ်မတော့နိုင်တော့ဘူးနော်ဝင်ကားဖက်ချမ်းစိတ်လေးကလေးကိုဝယ်မတော့နိုင်တော့ဘူးသူမင်္ဂလာကိုချမ်းသာလေးကိုပြောပါလေနော်အဲ့ဒါအဲ့ဒါစိတ်လေးကလေးကလို့ဆိုဖွက်ထားပြီးတော့မှသမဆာပြီးတော့မင်းတကွာငါတကွာဂျားလေးကဘွားကောင်ဖြောင်းလိုက်တော့ဆိုတော့ဂျားလေးလိုလည်းမဖြောင်းဘူးဘယ်လိုလုပ်อ่ะအဲ့တော့အဲ့ဒီကကြောင်းနိုင်ကတတိုင်းပဲရှိအတဏီကိုဆင်းဖို့ဆိုရင်အောက်ထဲမှာအဲဒုံ၃တိုင်ပုံပဲဆိုတော့တတိုင်းကိုယူပြန်တာပေါ့ကွာဆိုခါမှနေတဲ့သူတွေကအမောင်းနိုင်တယ်အဲ့တော့ခါတိုင်းတော်ဦးစင်းကအောက်ဆက်အဲ့ဒီတော့ကံကောင်းခြင်းလို့ခေါ်မလားနော်လူကြီးလူကောင်းဖြစ်ပြီပဲအန္တရာယ်ဖြစ်တော့ပဲဆိုတော့ရှောင်လိုက်တယ်ပဲခေါ်မလားတော့မပြောရဘူးအလဲတော်မှာအမောင်းဆုံးနေရာတစ်ခုရှိအဲ့ဒီနေရာကနေစက်ကြီးလက်ပြီးအောက်ကပြင်တော်ချစ်ရဆွတ်တယ်ဆွတ်တယ်တော့အဲ့ဒီရဘူးမမနေရအဲ့တော့နိုင်တယ်ကွာပြီးတော့နားနဲ့အန္တရာယ်များအပေါ်တော့ပြန်တရားအောင်ပဲဩကလည်းယူအောင်လို့ဆိုတော့ဒီလိုမှလူအောက်ဆင်းဆိုတော့အောက်ကို၃ယောက်ဆင်းတော့ကိုယ်လည်းအန္တရာယ်ဘုံပေါ်မှာတယောက်ဆင်းအဲ့တော့ခါကအခွင့်ပြောင်းနေဖို့ပိုင်ဖို့ရှိအောင်ပြောင်းနေတတိုင်းလက်ရှိအောင်နော်စစ်တာပဲကြောက်ဘာလို့ကြောက်ဘောရစစ်တာပြောနေတာတော့သူမင်္ဂလာအကြောင်းပြောတယ်ဖြစ်နေမှာဟမ်ပေါင်းကြီးပဲပဲမှာဦးလေးမြတ်နဲ့ရှင်းတယ်ရှေ့မှာကြောက်ချီကြီးရှိတယ်ကြောက်ချီဆိုတော့ကြောက်ချီကိုထပ်ပြီးတော့ဆင့်ထားတဲ့ကြောက်ချီပေါ့အဲ့ဒီကြောက်ချီကလေးကဖြတ်ဆိုအတန်ကြားလိုက်တယ်နာဒီလက်လေးဆုံးပြနေတာအဲ့ဒါစားတယ်အကျက်ပါကြောက်ခဲရှေ့မှာခါတိုင်းတက်နေတဲ့ကြောက်ခဲကိုရှိအောင်ဟိုက်ပေါ့ခဲတော့လေကြာပြီလို့ပြောတော့ကြောက်ခဲပုံကြီးတပုံလုံးအောက်ရောက်ပါအဲ့တော့အောက်ကညီတော်ပေါင်းလို့တော့အရောက်မေ့လို့ပြောရမယ်ဒီအောင်တော့ရှိအောင်မဟုတ်ဘူးအဲ့တော့အယောက်လေးလို့ဆိုတော့တော်တော်လေးသုံးသုံးလေးဘောတော့ပေါ်တော့ရှိတဲ့ကိုကြီးတယ်ကွာအဲ့တော့မသေးချင်တော့အောက်မှာရှော့အရင်ကြအရင်ကဒီကလေးတွေအကုန်လုံးဆွတ်ဆုပ်သွားတယ်လူလုံးသားကလေးတလုံးမှရောက်သွားဒါပေမဲ့အဲ့ဒီမှာသူမင်္ဂလာစဉ်းစားလိုက်တယ်ဩငါတို့အတော်မိုက်မဲတဲ့လူတွေလို့ဘာမှမမြင်ရတဲ့အထဲထဲမှာဟိုမှာလောဘစောတဲ့ဒီမှာမကြောက်ဘာမကြောက်လဲငါတို့လုပ်နေကြတာဒီလုပ်တော့မလုပ်သင့်ပါဘူးကွာအဲ့ရုံတက်ဘာမှမဖြစ်ဘူးလေဆက်ချမဲ့အောက်ကလည်းရှိတယ်သူကရှင်းတာဘာမှမဖြစ်ဘူးကြောက်မလုပ်နဲ့ဒါလေးကြလို့တို့မသိလို့တော်သေးတာနောက်ထပ်ချကြရင်ငါလည်းမမြင်ရဘူးဘယ်လိုလဲသိမှာမဟုတ်ဘူးအဲ့တော့ငါပေါ်ကြလဲငါသိမယ်ဘယ်လိုပေါ်ကြလဲဘယ်လိုသိမယ်တကြလို့သမားအပေါ်မှာအဲ့ဒီကတရားလေးဟောပြပါတယ်။ဟိကွာတို့လောဘသိချီးလို့တော့မဖြစ်ဘူး။ဉာဏ်လေးတော့ရှင်အောင်မှဖြစ်။ဝရိယာဒီပဲရှင်ုံနဲ့တော့တို့ဒီဝါနဲ့မချမ်းပါဘူး။ဟုတ်လား။ဝရိယာလိုတော့မပြောနဲ့ခန္ဓာမှာရှင်းပါသွားတဲ့တည်းကဂျွာသူဂျွာသားတွေမထားသေးဘူးသူမင်္ဂလာကိုပြန်တော့ရောက်နေပြီ။ဆောင်းတွင်ချမ်းချမ်းကြီးအခုတော့ခင်ဗျားတို့ဘောမန္တိမန္တိသားတွေဒီကဒါလေးချမ်းနေတာကိုတို့ကကြည့်ကြည့်ပြီးဩသူတို့ကံကောင်းရတယ်ချမ်းနိုင်ရရှာဟဲ့ငါမချမ်းပြရဘူးသောင်းသွေးကြီးကိုပင်ဒီတိုက်ပုံကလေးနဲ့တခါလဲပြည့်ရတော့တွေ့တော့ပြည့်ရတော့လက်6နိုင်ချိုးဝေးလီဝေးလင်းပေါ်တယ်တိတ်ကောင်းကောင်းမလဲတတ်တယ်ဘိုးဘုံကအဲ့ဒီအချိန်မှာချိုးတော့ရေတွေထဲမှာမြုံဝင်တယ်အဲ့တော့ကြိုးစားလေးပဲလေဒီဘုံကြီးဖြစ်နေတာဒီပေါ်
ချမ်းသာနေမဝတ်တော်ဘူးသေးရတယ်။မိမဖမ်းမမိတော့ဟာ။ကဲရှိသေးတော့ဘုသူတတ်ကြည့်။ဒေါသတော့မကြောက်ဘူး။ကြောက်တာဘုသူ။ဒေါသ။ခင်ဗျာဒေါသကြောက်တာဘုသူလဲ။ဒေါသ။ဒေါသရှိသူကကြောက်။ဆိုတော့ကြောက်တာမကြောက်တာဆိုတော့ဘုခင်ဗျားတို့မကြောက်တတ်တဲ့ဘာလဲကြောက်တတ်တဲ့ဘာ။တရားစတရားစနော်ကြောက်တယ်မကြောက်တယ်နေရာများစွာတတ်တော်ဆိုတော့သူကဒေါသရှိသူဒေါသရှိသူဒီလိုလိုဟာတာအချောအလသဘောကျတယ်သဘောကျတာဒါပြောတာမပြောဘူးဘုရားခေါ်ကြဘုံလူကြီးသားသဘောပါလားအဲ့တော့ဒီမေတ္တာပို့မှာမေတ္တာပို့ရင်းနဲ့သာဆင်ခြင်အဲ့လိုဘာဝနာဉာဏ်လေးရပါတော့မရဘူးလားဟုတ်တော့ကြတော့နောက်ဆုံးပိုင်းကြတော့နောက်တစ်ခါပရိသတ်ဒီမနေရတော့တဲ့ပုဂ္ဂိုလ်ဖြစ်မယ်လို့ဘုရားကနိဗ္ဗာန်နဲ့ဤကုန်းထုတ်ထားတာမေတ္တာတော့ကဒါဖြင့်ဘယ်ရောက်သွားမှာတို့နိဗ္ဗာန်ရောက်သွားမှာပါဘုရားရှင်းတော့အဲ့တော့နိဗ္ဗာန်ရောက်သွားမယ်ဆိုတော့ဦးဇင်းတော်ဒီနေရာမှာဆင်ခြင်လေးတယ်တတ္တဝါလို့ပြည့်ညတ်တာတတ္တဝါလို့ပြည့်ညတ်တာပြည့်ညတ်တော့မေတ္တာပို့တဲ့နေရာမှာထီးရောက်အောင်ဆုရှောက်အောင်ပရမလာကနေကသူပိတော်ဝါခေပိတော်ဟောတုသဗ္ဗတတ္တဝံတုဒုက္ခိတ္တံဆိုတော့သဗ္ဗတတ္တအလုံးစုံသောတတ္တဝါပေါင်းတို့သည်လို့ဆိုတော့ချစ်သူဘုံသူပါလားပါပါဘုရားခြေလေသူမခြေလေသူပါလားပါပါဘုရားဘုရားတတ္တဝါအလုံးလို့မေတ္တာပို့ရင်ဒီအားဆာတယ်ချစ်တဲ့လူလည်းအရင်မပို့နဲ့မပို့နဲ့လို့တော့ပြောဘူးအရင်မပို့နဲ့ချစ်တဲ့လူအရင်ပို့ပါပြည့်တဏှာဖြစ်တာ။တဏှာဖြစ်နောက်လူတွေရောက်တော့ဘူး။ရှင်းတာဒီလူလေးတွေပို့နေတော့မဟုတ်ဘူး။တို့ပြစ်တာငါသားလေးကြောင့်ပါဆက်လာပါလေငါသားလေးရဲ့။ဟမ်။တော့ပါလား။ကောင်းပြီ။အဲ့တော့ဒီလိုစစ်တဲ့အလုံးစုံသောတတဝါလို့ခေါ်လိုက်တယ်။တတဝါလို့ဆိုရင်ဦးဇင်းတို့ဆိုတော့တစ္ဆာအရိယတစ္ဆာနေပေလေးကိုဝင်ရောက်လာတဲ့ပုဂ္ဂိုလ်တွေကဘာလို့နားလဲတာ။ဟုတ်လားမပေါ်ရဘူးလားပေါ်ရမှာပေါ်ရုံကတော့ကွာခုဖယားတုံပြုံးလားကျေးဇူးရှင်ကြီးမို့လို့ကျေးဇူးရှင်ကြီးဆိုတာလောကကြီးကျေးဇူးရှင်ခင်ဗျားတို့ချုပ်တို့ဤကျေးဇူးရှင်ပါဗျာအဲဒါကြတယ်နော်ပြန်ပါဗျာလောကကြီးကျေးဇူးရှင်ဆိုဖယားကမဟုတ်ဘယ်မှာစိတ်ကတူတွေတော့ဘယ်လိုကျေးဇူးရှင်ဖြစ်တယ်လဲကတိကသာမေးတယ်လို့မထင်နဲ့တော့ဘုရားဗုဒ္ဓအပေါ်ကြည်ယူတတ်အောင်ဘုရားဂုံကျေးဇူးတွေမြင်တတ်အောင်မေးပါဘုရားညိုးလေးနဲ့နားလေလိုက်ရင်ထင်တာလေးတခုပြောတာထင်တာလေးဆိုတာဟိုဓမ္မသဘောလေးဆိုတာကိုနားလေလိုက်ရင်သူများနားမယ်ဘယ်မိနားလေတဲ့ပရိယပရိယဆိုတာလေးလားပေါ့နော်အဲ့လိုချုပ်ပြောလေဦးဇေမျိုးတဲ့မှာဟောတော့ဦးဇေဆိုတာဓမ္မတတိယဓာတ်ထဲမှာအဲတော်တော်လို့ပေးစုစုနိုင်တဲ့ဓမ္မတတိယဓာတ်ဘာလို့ပေးစုစုနိုင်လဲဆိုတော့ပါဠိစာပေကျမ်းဂန်တွေဘာခုမှဖြောင်းပြောင်းမှမရွတ်မထားဘူးမြန်မာလူသက်သက်ကြီးသွားတာပါဠိရွတ်ရင်အိုးရောက်ဂျိုးရောက်နော်ဆိုတော့ဒါတော်တော်ကိုအဲသူတို့ level ထဲမှာကြီးရင်အဆင်မရှိဘူးပေါ့ဗျာဒါပေမဲ့အဲ့တော့အဆင်မရှိတော့မြမသတိတသက်ကိုဦးစားဖွင့်ထားတာတော့ဘုံပြောတဲ့အခါကြီးလားဟုတ်ပြီဗျာပါဠိစကားလုံးရှော့ရှော့ပြောတာပါတချို့ကလည်းပြောတာပါဆိုတော့ဒီလေရှော့တော့ပြောလို့ရှိရတော့အဲ့အမှန်လေတခြားဘုံဦးစားနားလေကိုလိုလူချင်းပဲလူမင်းချင်းချင်းနားလေဘာလို့နားလေတလေဆိုတော့ဒီစကားလုံးတွေနဲ့လုံးလုံးမှလမ်းလမ်းမှအထီးတွေ့ဘူးတွေလူတွေတွေ့တာဘယ်လိုမှမသိဘူး။ရှင်းရော။ဘုန်းကြီးပြောလိုက်တဲ့တကယ်လို့တော့တော့ဆိုတာဘောရတော့လည်းကိုသိတယ်ဆိုတော့ပြောချတယ်။တချို့ကအင်္ဂလိပ်လိုပြောလိုက်တာမှနားလည်သေးတယ်။နော်။ဒီပါဠိစကားလုံးကိုနားလည်ရှင်းလား။ရှင်းပါပြီ။အဲ့တော့
လူတိုင်းနားတယ်လိမ့်မင်းလို့လည်းယူဆလို့မရကိုနားတယ်ထားတဲ့ဒီလမ်းကိုပဲဖြတ်တော့ပြလာပဲဒါပေမဲ့သူများအကုန်နားတယ်ရော့လို့ပြောလို့မရပါဘူးဘာမလို့နားတယ်နိုင်မလားလို့ပြောကြည့်မယ်လို့ပြောတာနော်အဲ့တော့ဘုန်းတော်များရှိကိုယ်တော်များရှိဘောဓိပင်နဲ့ရှိပလင်ပေါ်မှာဖရာဖြစ်ကိုအရာယူမဲ့နေအရာယူမဲ့နေလို့သုံးတာနော်ဘာလို့ရယူမဲ့နေလို့ပြောလဲဆိုတော့သုသာတာကနာလိုဇန်စာမိပြီရွှေဘွက်ကိုလည်းအဋ္ဌာန်နဲ့ပြောလိုက်ပြောလိုက်တော့ရွှေဘွက်ဒီမြင့်ညာကိုဆန့်သွားပြီသူမြင်လိုက်ရပြီထိတ်တာအဲ့တော့ဒီနေ့ဘုရားဖြစ်မဲ့နမိတ်ဒီသူ့မှာနမိတ်ဆိုတာအာယုံသူ့ရဲ့အာယုံထဲမှာတကယ်ကိုသူ့ကိုသူယုံကြည်ချက်တွေနော်နမိတ်ဆိုတာကိုရှင်းပြနေတာဒါတော့အတိတ်နမိတ်ကိုယုံပြီးတော့ငါတို့ဒီနေ့နမိတ်အဲ့ဘုဆင်းကိုညှို့ချုံပေါ့အားနေပေါ့လို့လိုက်ရှင်းလားအဲ့တော့အဲ့ဒါလည်းကိုပေါ်သိခိုင်းဒါမလို့ကံဆိုးလို့မစင်ပုံတက်နေတာကိုလက်လန်းရှင်းပြီးပြီလုပ်ခဲ့တယ်ရှင်းလားမစင်ပုံတက်နေတာကံဆိုးလို့ရှင်းလားအဲ့တော့ခုတစ်ခုမြင်မှုကြားမှုနားမှုစားမှုထိတွေ့မှုအားလုံးတစ်ခုတစ်ခုဖြစ်တိုင်းဖြစ်တိုင်းကတော့ပြဒနာနာကဝိစာပစ္စယတရားတော်ကံအဲ့ဒီကံကလမ်းသာပြီးတော့လာတယ်မင်းလည်းအိဋ္ဌာယုံရနဲ့တွေ့ရတယ်အိဋ္ဌာယုံနဲ့တွေ့ရတယ်ဆိုတာကံနေရှင်းတော့အဲ့ဒီကံဘုံမှာတော့အကောင်းဆုံးဆိုတော့ဒီစိတ်ရဲ့ခြင်းကဘာလို့လဲပြောရင်ခုနကတော့လုံးဝဖြစ်တာဘာလဲခြင်းကစိတ်ရဲ့ခြင်းကမကောင်းကောင်းအကောင်းဖြစ်မလားအုံးတော်မှာစိတ်သက်သာဝင်ရပါဗျာသာမုံဘုရားဗျာဗျာခုနကကားတော့မင်းကောင်းဘာမျိုးမှမသိဘူးဆိုတော့ဟိုဖြစ်တော့ဖြစ်တာကတခုဟဲ့အခုမဖြစ်ခင်ကပါလို့ရှုံးနေရအောင်ကလေးနဲ့တခါတော့မရှိသေးဘူးလားဒီမှာဒေါမနာသာဆိုတာအမှုလို့စိတ်ဘာဖြစ်လဲအမှုလို့စိတ်သုံးသဖြစ်တယ်ဆိုတာလည်းအမှုလို့ပဲပရိဒေဝလောင်ညက်တယ်ဆိုတာလည်းအမှုလို့ပဲဒုက္ခဒေါမနသဆိုတာလည်းအမှုလို့ပဲဟုတ်ကဲ့တာယာရဲ့စိတ်ပေါ့အမှုလို့အမှုလို့ပဲတာယာရဲ့စိတ်လည်းအမှုလို့ပဲရှင်းလားရှင်းပါဟဲ့တန်တေတရိယောသံဤတော့ခဏတန်တေတရိယေခဏထားတန်တေတရိယောသံဣန္ဒြေကိုလုံကြုံအောင်ထိရမယ်ပါရစရာတွေ့လို့လည်းမပတာရနဲ့မတာရစရာတွေ့လို့လည်းဘုကြောက်တာမကြောက်တာဆိုမကြောက်တဲ့ယန္တာဖြစ်တယ်ယန္တာဖြစ်တဲ့ပုဂ္ဂိုလ်ကြီးကိုမေတ္တာပို့စရာလိုသေးလားဟုတ်ပါဘူးရေတဲ့ဒါကြောင့်ဒီလိုလေးမြင့်ကြပြီးရှိတာပဲဒီလိုချေလို့ရဲ့နည်းနည်းလေးစဉ်းစားတော့ရှင်မာမောင်္ဂလကိုရောမြတ်ကြီးဘလို့သိသွားဒီကိနေသွားမခင်နဲ့ရှင်းစက်ပြောတော့ဘုရားရှင်းလားရဟန္တာတို့ရဟန္တာမှာလည်းလောကဓာတ်ရှိမရှိရှိပါတယ်ဒီအဲ့တို့ကြောက်တာမကြောက်တာနေရာများစွာတတ်တော်ဝါသံဃာကိုစိတ်ရပါစေရောသမာသူကရဟန္တာကြီးကငါတို့ကမဟုတ်ဘူးသူကကဲနိုင်တယ်တရားဟောနိုင်တာပဲရှိဟဲ့အမှားမှပြောနိုင်တာပဲရှိတယ်ဘယ်လိုရှင်းရတဲ့လူတွေချက်တာပါစေတည်းရောက်ပါပါဘုရားရဟန္တာတော့မရဘူးတော့ဘိုးတော်တွေရိုက်တော့ပြောရဘူးရှင်းလားဘုရားရဟန္တာတော့မရဘူးအနာတမေသုသာနေကိုတော့လည်းရှိတယ်မရှိမြတ်ရှိတယ်ကိုကုန်တယ်ဘုရားကကဲအနာတမေသုသာနေကိုလုံးပြရောက်သေးမရဘူးတော့ဘူးကြပါဘူးတော့မရဘူးမချိနဲ့ဆက်ရည်ဒီဘုရားကိုပဲကိုပဲညာသူ့အကြောင်းကြီးနဲ့ဆောက်ထားတယ်ခါနဲ့မြေကွက်ကိုရွှေနဲ့ဆက်ပွဲဟင်တရေတုံးလေးကြီးကွာလူတန်းဒီလိုကဲချောင်းတာကြီးအဲ့ဒါများကိုပေါ့ဆရာကြီးကနည်းနည်းလေးပြေးလိုက်ပါလားမရပါဘူးမရပါဘူးဟမ်အကြောင်းအကြောင်းကျိုးပါကျောင်းပြရရဲ့ကျိုးပြပါဗျာကျောင်းကောင်းပါကျိုးပါပါဗျာအကြောင်းစင်ကျင်ပါကျိုးစင်ကျင်ပါဗျာအဲ့တော့ဒီပုဂ္ဂိုလ်ကသူပြုတ်ရမယ့်ကိစ္စအတိုင်းပြုတ်သွားတော့ဒါကိုဆရာတော်ဥပုပ်ပြောလို့လေညောင်းကဆရာတော်ဥပုပ်ဟုတ်လားသူမိခင်ကြီးမိလာပြီးတော့ကျောင်းရောက်တပည့်လေးတည်းတည်းပါဟိုကဆရာတော်ဘုဟုဆိုတာက
နမရောမင်းသူ့ကိုကိုရောဘွယ်လို့လာလာဖလက်ကြည့်ရကိုရောမဟုတ်ဘူးဒါလည်းအမှန်ပဲဒီလိုပဲဖြစ်ရရှင်းတယ်နော်စာပတ်နေတဲ့စာပတ်ချိန်သွားလို့တော့ရှင်ဘုရင်မတတ်လို့ဘရင်နဲ့ကြည့်ရတာမျိုးလည်းမပြူရှင်ဘုရားဟိုမှာဘိုးတော်နဲ့မင်းသူ့ရောက်နေတယ်အားမလားကွာဆိုသူညွှန်းတော့ပါလားအဲ့လိုလည်းမကြည့်တဲ့ကိုရောခုမိခင်ကြီးလာရဟန်းမကြီးတဲ့ရဟန်းမကြီးမိခင်ကြီးတဲ့မိခင်ကြီးဒါတော့အားတက္ကမကြီးအဲ့ဒီအချိန်ရတဲ့ဆရာတော်နားတဲ့အချိန်နဲ့တွေ့လို့ဒီမှာခုခံတယ်အဲ့တော့တော်မကြီးဘာလို့ဆန္ဒတော့ဘာပြည့်ရည်နဲ့ပြောတယ်ဘာမစင်းရဲ့မပြောချင်ပါဘူးမပြောချင်တယ်မပြောနဲ့တော့ပြန်တော့အခုကျိုးဝယ်ပြီးတော့လို့အိမ်ပြီးတော့သွားတယ်ဘာမစင်းမကြားဘူးလားအိမ်လေးပြီးတော့လို့ကြားတယ်နော်ကိုဘောဘာမှမရှိတော့ဘူးဟုတ်တယ်ဟိုက်တပတ်တလေးတထဲကြံတော့တယ်ပေါ့ဘုရင်ဟောသူ့မှာဘာမကြံလဲဘယ်လိုလဲကြံတယ်ဘာမှမရလိုက်ဘူးတဲ့အိမ်ကြီးလောက်သွားတာဟောဟုတ်လားတဲ့ဘာကြီးတဲ့တော်တော်ဆိုးတာပဲကံကအခုဘာကြံတော့လဲအဲ့ဒီတပတ်တထဲကြံတော့တာဒါပေမဲ့တပတ်တထဲချုပ်လို့ပဲရင်းဆက်တဲ့ပုံကြီးအဲ့ဒီဘက်တဲ့မလုံနိုင်ဘူးလားလေဘေးလုံနိုင်ပါလေမောင်မစည်းရဲ့မောင်မစည်းလိုရှိသူတာပေါ့ချုပ်တာတကူရှိတာရော့တာလူတာလူတာလူအိမ်မှာတန်းတာပြစ်စရောဟောလို့ပြန်ပြန်တော့ပြန်ပြောတာပြစ်စက်ကုန်ရှင်ပဲဒီကိုယ်တော်ကြီးတော်တော်အမြင်နဲ့ရှိလာမှာဘယ်လိုပြင်းတော်ရစက်ကုန်မိတ်ရအောင်လို့ဒီလိုပြင်းတာလာလို့လာအဲ့လိုလောကလိုချင်လူလာမှာဟမ်လောကလောကဟောရီတော်ကြောက်ဆရာကောင်းတာအဖြောင်းအမှန်တရားတွေချင့်ချင်ပဲလေတော်တော်များများအဲ့ဒီလောကကြောင့်လိုက်ရုပ်ပြီးရတယ်အများကြီးဘုရားကြည်လို့လို့ဩဆရာတော်ကြီးရှင်းလိုက်တာကိုယ်တွေကနတ်ယုံဂိတော်ရှင်းလားရှင်းပါတယ်အဲ့ဒါအဲ့တော့ဒီနေရာမှာဒီဆရာတော်ကြီးကတစ်ချဲတည်းသာကြံတော့တယ်တပည့်အလုခံလိုက်သေးတယ်ဆိုတော့လောကမျက်လုံးနဲ့ကြည့်အမတန်မှရက်စတယ်လို့ဆိုစရာရှိလောကုတ္တရာမျက်လုံးတတိယနဲ့သစ္စာမျက်လုံးနဲ့ဉာဏ်မျက်လုံးတက်ကြည့်ဩအကောင်းဆုံးကယ်လိုက်တာလေဘာဖြစ်လာလဲအကောင်းဆုံးကယ်လိုက်နောက်ဒီတစ်ပတ်ကမရှိတော့ရေနောက်တာလူစရာမို့ရှိတော့မှာမဟုတ်ဘူးအဲ့တော့ဒီတစ်ပတ်တစ်ခုလဲတာရှိတော့တယ်လို့သူပြောတော့ဒါစီးစိမ်အကုန်ပါဟဲ့အဲ့ဒီစီးစိမ်အကုန်ကိုလူနိုင်သလားမေးလူနိုင်တယ်လူသွားပြီရပြီအဲ့တော့စီးစိမ်ကိုလူလိုက်တယ်ဟောတန်တီကြတော့တို့ဘူးရှင်းလားရှင်းပါအဲ့လိုသိတရားရှိလို့သိ30လူဒါစီးစိမ်ကိုပုံးလူတာမဟုတ်ဘူးဟိုတစ်ပတ်တည်းကဘာလို့သွားပုံးလူသွားတာစီးစိမ်ကိုအဲ့တော့စီးစိမ်ပုံသွားတဲ့အတွက်စီးစိမ်အကုန်ပြန်လူခိုင်းဆိုတော့ယူလိုက်တာပေးလိုက်တာကြီးမားတဲ့ကုသိုလ်ယူပေးလိုက်အဲ့တော့ဒီလိုပုံပွဲစရာရှင်းတော့မြင်တတ်ဖို့လိုအခုဦးဇင်းတို့တွေဘာလို့တေချာနေရလဲဘုရားတွေနားနေရလဲဆိုတော့မြင်တတ်အောင်ပေးနေတာဘာဖြစ်လဲမြင်အောင်ပေးပါဗျာကုသိုလ်တဘောကုသိုလ်တဘောမိမိပြုခဲ့တဲ့ကာယကံအမှုဝစီကံအမှုမနောကံအမှုကောင်းချိုးဆုံးဖြင့်အမှန်အမှန်ဝိပန်နိုင်အောင်ပေးကြမှန်ပါဗျာကျင့်ရလားကျင့်ရပါဗျာအခုသင်ကြားပြီးရင်မိပြန်ပါလားချစ်ဆောင်ချစ်ဆောင်ပါဗျာအတိဒီရေနာဝိယူပရိဥပါဝရေယပြန်ရရှိစောင့်နာမယဘာလို့နာမယစောင့်နာမယပါဗျာခြေနဲ့တော့ခြေနဲ့ကုလားဘုရားရှင်ကိုယ်တော်ကြီးပြန်ကောက်နော်နမိတ်ကြီးတွေမြင်ပြီအမြင်လဲနမိတ်ကြီးတွေပါဗျာအဲ့ဒီနမိတ်ကြီးကြောင့်ဘုရားဖြစ်သွားတာမဟုတ်ပါဘူးဗျာဘုရားဖြစ်မှာမို့လို့နမိတ်ထင်တာမဟုတ်ပါဘူးဘုရားဖြစ်မှာမို့လို့နမိတ်ထင်တာတို့ကကုသိုလ်တွေပြည်လာ။ဘာပြည်လာလဲ?ကုသိုလ်တွေ။ကုသိုလ်ရှင်သောပါရမီတွေပြည်ပါ။ပြည်သွားတဲ့အတွက်သူ့မှာ
ရှင်ဖြင့်အိဋ္ဌာယုတ်ဝင်လာဘာလာလဲရှင်ဖြင့်အိဋ္ဌာယုတ်ဘာလာတော့ခုနမစစ်တဲ့နေနဲ့အိဋ္ဌာယုတ်ကအိဋ္ဌာယုတ်အိဋ္ဌာယုတ်အဲ့ဒီအိဋ္ဌာယုတ်ပဲဒါမှရှင်လူကြီးရဲ့အဲ့ဒီမှာစစ်နေပြီလို့စိတ်ဆင်းရဲတာတစ်မျိုးအကုသိုလ်ဖြစ်တာတစ်မျိုးနောက်တဲ့ဒါနဲ့ဖြစ်တော့ဖြစ်တော့လည်းဘယ်သူကမှယူထားပါလိမ့်ဘာဖြစ်တယ်ရဖြစ်တယ်နဲ့ဆက်ပြီးအမှုကိုပွားတော့မှာမဟုတ်လို့ရှေ့ရပညာရှိတွေစီမံထားကြတယ်ဟဲ့လာလာဩလာဆိုတော့စိတ်ဆိုးရမှာမရှိတော့ရှင်းသလားရှင်းရောရှင်းရလားအဲ့ဘာပြောလိုက်တာစိတ်ပြောလိုက်ဘာပြောလိုက်တာစိတ်ပြောလိုက်တာဒီမှာကိလေသာသွားမှုနဲ့စိတ်ကတည်းကဘယ်စိတ်ရောက်ရောကုသိုလ်စိတ်ရောက်အောင်ကြောင်းလိုက်တာဉာဏ်နဲ့ရှင်းနိုင်အောင်ကတော့ဒါအတိတရားရေးကြလာမှရှင်းလို့ရတယ်ကျင်းရမလို့တော့မှာဘယ်ရမှာဘာစားသွားရင်ဘာဖြစ်တယ်လို့ဘယ်လားမကြည့်မှာဘယ်လျောက်သွားရင်ဘာဖြစ်တယ်လို့ဆိုတာဘာလဲစိတ်ကြီးအစွန်းအဲ့ဒီအကြောင်းမှမှန်ရှင်းလားရှင်းပါရုံမရုံလားရှင်းပါအဲ့ဒီအလွဲမနဲ့အစွဲကိုဉာဏ်နဲ့ရှင်းပြနိုင်မှသူတော်အောင်လုံရောက်ရှင်းချမ်းသာခြင်းအေးချမ်းခြင်းဆိုတာလားကျေရသလားဒါပေမဲ့နမိတ်ကြောင့်ဖြစ်တာလေလားဟုတ်ဘူးဖြစ်မှာမို့လို့နမိတ်ကြောင့်ဖြစ်တာအဲ့တော့အကုသိုလ်နမိတ်ချင်းပြီဆိုရင်ကိုရှင်ရတော့ဩနမိတ်ထင်တာလေအဲ့တော့ငါကုသိုလ်စိတ်ဖြောင်းနေလိုက်မြေတားဟုတ်တယ်လိုက်ရှင်းလားဒီနမိတ်မြင်ဒီအန္တရာယ်လာတဲ့ဆိုရင်အဲ့ဒီအန္တရာယ်ကိုတွေးကြောက်နေရမှာလားအဲ့ဒီအန္တရာယ်ကျိုးသတ္တဝါတွေကိန်းရပါစေလို့ဖြစ်တာကိုကျေရသလားကျေရသလားအားလုံးကိုလုံးတာဘာဖြစ်မှမသိဘူးဘာပြောမယ်မသိဘူးဆိုအကုသိုလ်စိတ်။အဲ့တော့ကျောင်းလေးလုံးလိုက်လို့အော်နိုင်မှာလှုပ်လာပြီ။အဲ့တော့လှုပ်တယ်ဆိုတာပထဝီဒီဇောအဘောဝါယတာဒီပန်းမလှုပ်တာ။ဟုတ်တယ်။မလှုပ်တာလေ။ဟုတ်တယ်။ဟုတ်ကြတဲ့သဘောမလို့ဟုတ်တယ်။အဲ့ဒါမှကိုဥပါဒါကလည်းဒီမှာရှိတယ်။ဥပါဒါကဒုက္ခရောက်လို့ဆိုတော့အော်အဲ့ဒီလိုငါထင်ထားတဲ့ငါတော့ကရောက်နေတယ်ဒီလိုတော့ကမျိုးတတ်တော်အလိုကျင်းကြပါစေ။ပူဝင်ရင်ကျင်းကြပါစေ။ကြောင်းကြခြင်းကျင်းကြပါစေ။တောင်းတခြင်းကျင်းကြပါစေ။ကြောင်းရုံထိတ်လန့်ခြင်းကျင်းကြပါစေ။ဘေးအန္တရာယ်အပေါင်းမှာဘာမှလို့တတ်တော့ကိုမို့ပြ။ရှင်းအနာရောဂါဖြစ်လာရင်ဝေဒနာတွေမေတ္တာကိုနည်းတွေဦးဇေတို့ဒုမဝါရကြီးကြီးနဲ့သင်ထားလို့တော့ရှိတယ်။ဘုန်းကြီးကြောင်းကပြင်းလာဘယ်လိုပို့အောင်လွယ်လွယ်လေးပါ့။သာသာသာရတဲ့ယောဂမျိုးဘယ်သတော်တဦးတယောက်မှမခံစားရပါဖြင့်လေဘုဒ္ဓဘာသာပြေကိုယောဂကိုတော့တော်တော်ကြီးတယ်ထင်တာရှင်းလားရှင်းပါတယ်အဲ့တော့ယောဂဝိသနာဘေးသူကနေကင်းဝေးလုံးရောက်ကြပါစေကျန်ပါကြပါစေပို့လို့များပါပါပါဘီကိုဖြစ်နေတဲ့ဒုက္ခနဲ့ရှင်ပြီးဖို့ကိုချမ်းသာနေတဲ့စိတ်ကလေးနဲ့ရှင်ပြီးတော့ဒီကနေ့ရပြီကိုယ်ကတန်းရတာဆောင်းလေးပါလေးရပြည့်ပြည့်စုံစုံဟုတ်လားတွေ့ရရှိရှိတလို့ချမ်းပြစ်တယ်ယင်အတွေ့အကြုံချမ်းလို့ဝင်လိုက်ဩသတ္တဝါတွေအားလုံးငါပြည့်လို့တွေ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 ့ဟမ်ချမ်းချမ်းသာသာနေနိုင်ကြပါလေဩအေးဒီဝင်ကူလို့ရတယ်ဆောင်းချုံရင်အဲ့တော့ဆိုတော့ငါချမ်းချမ်းသာသာအိတ်ဆက်အနိုင်ယူနိုင်လို့အားလုံးသောသတ္တဝါတွေလည်းချမ်းသာအိတ်ဆက်အနိုင်ယူနိုင်ကြပါစေခြင်းချစ်တဲ့ဟမ်သူပဲငါပဲချစ်သူပဲမုန်းသူပဲပါသေးလားဘာလို့ဒီမှာလာကြတဲ့ကရင်သတ်ပြီးသတ်တာအလုံးစုံသောတတ္တဝါဒီလိုလားအလုံးစုံသောဆိုတော့တစ်ခုမှချင်တယောက်မှချင်အကုန်လုံးပေါ့အဲ့ဒီကျမှာတော့အမုန်းချင်တာဟောမှမြင်အပ်မမြင်အပ်နေရာများစွာတတ္တဝါချမ်းသာကိုစိတ်ရဲပါစေမြင်အပ်မမြင်အပ်ခရီးတို့ချစ်သူမြင်နိုင်တဲ့တတ်တော်လည်းရှိတယ်။မြင်အပ်တာလည်းရှိတယ်။မြင်အပ်တာလည်းရှိတယ်။မြင်နိုင်မမြင်နိုင်ဆိုတာရှင်းပြရလို့ရတယ်။မြင်နိုင်မမြင်နိုင်ဆိုတာခုဦးစင်းလို့ဆိုတော့ဘာလို့မျက်လုံးကကံပေးထားတဲ့မျက်လုံးကလည်းသူစွမ်းအားနဲ့သူရှိ။သူမြင်နိုင်စွမ်းရဲ့ကိုယ်ဘက်ကိုလုံပြီးမမြင်နိုင်ဘူး။ဥပမာရတဲ့ဦးစင်းကြည့်။ဥတ္တရီကိုယ်တိုင်းတော့ဘာလို့မရလားမရဘူးဒီမျိုးလုံးသွားတာတိုင်းကြီးပဲသွားတယ်တိုင်းပွဲထားတဲ့နောက်ကိုမရဘူးဘာလို့ဟောဒါမြင်နိုင်ရင်ဒါကစွမ်းပကအဲ့တော့တန်ချာချာတောင်းချာချာတောချာချာဆက်ကြောလာချာချာမြင်နိုင်အောင်ဆိုတော့ဒိဗ္ဗဆက်ကူရအောင်လုပ်လိုက်
အော်ဒီစိတ်တကိုးနေနဲ့ပြင်လိုက်တဲ့အခါကျတော့ခုနကံလေးတာတော့တန်ချရင်မမြင်တော့စိတ်သွားအားနဲ့ကြည့်လိုက်တော့တန်ချချတော့ချချတောင်ချချပါလို့မြင်နိုင်သွားရှိပါလားဒါကမြင်နိုင်ခြင်းမမြင်နိုင်ခြင်းနောက်ကမြင်အမမြင်အမြင်အမမြင်အဆိုတာကအခုဦးဇင်းတို့တော့ဒီပြန်လို့ဒီဘာပေးထားတယ်ပြန်လို့ကံပေးထားတယ်ပြန်လို့ဆိုတော့ကံသွားရှိတော့မြင်ရကျွန်တော်ခုတော့ငရဲကောင်ပြိတ္တာကောင်အတူတူကြောင်မြင်ရမြင်ပါဘုရားဘာလို့မမြင်လဲတော့ကံမြင်ဟောပုဂ္ဂိုလ်တွေကကံမြင်တယ်တို့အတဘောကြမ်းကြမ်းကြီးတွေတို့ဆင်းရဲဒုက္ခအတိဒုက္ခရောက်နေဖို့နေပိတ္တာဆိုရဲခန္ဓာကိုယ်တို့ကိုယ်လုံးလောင်ကြဲပြီးပြီးလောင်နေတဲ့ပိတ္တာတွေရှိတယ်။လှန်နေတဲ့တစ်ခါတော့ဟောဘကတို့ဒီဘက်ကတို့ဖိုးနေတဲ့ပုဂ္ဂိုလ်တွေရှိတယ်။တစ်ခါတန်လို့ရှိတယ်တစ်ခါဒီဘက်ကဝန်ဆောင်ပါတယ်ဘက်ကထောက်ထားတယ်ဒီလိုခန်းရတဲ့ပိတ္တာကိုဘေးပေါ်ဝင်ကြတဘုံစားရတဲ့တော့မယ်။လူတွေထွေးပြစ်မယ်။နှက်တဘုံဆောက်နေတဲ့ပိတ္တာလေးတဲ့တဘုံ။ကျလား။ရှင်ပါတယ်။အဲဒီပိတ္တာတွေကြောတော့ဘုံတို့ပိတ္တာတွေတော့ဆိုးလား။ထဲကိုဖြတ်ဆိုလက်ဖြစ်တို့ရဲ့မှာပြိတ္တာဖြစ်သွားလိုက်ပါဘုရားအဲ့ဒါဒီရမနေ့ဒီနေ့ပါပါဘုရားဘုရားတော့ဒါလည်းသိရပါဘာလို့မမြင်အပ်တဲ့တန်သွားအောင်မမြင်အပ်တဲ့သတ္တဝါတွေလဲရှိပါဘုရားဘယ်နဲ့ဒီမှာလဲမြင်ရမမြင်ပါဘူးဘုရားဒါဆိုကိုစံချိန်မမြင်တဲ့တတ်တော်ဘုရားလို့မမြင်ပါဘူးဘုရားကိုယ်တော့ဝိညာဉ်ရှိနေတာကျောင်းသောင်းသားသိမေသောင်းသားဘုရားဝင်သောင်းသားဓမ္မယုံသောင်းသားအယူကရှိပါတယ်။ဒါဆက်ကြည့်ရင်မြင်တတ်တယ်။ဘုလိုပြောပြော။အဲ့ဒါဆက်ကြည့်ရင်မြင်တတ်တယ်ရပါ့မလား။မြင်ပါဘူး။အရှိမရှိလား။ရှိပါတယ်။ရှိတယ်။ယုံလာတာရောမှန်ပါဗျာ။တတ္တဝါသူ့နေရာနဲ့သူ့ဝိခိုးဝိနေကြတာလောကမှာအဖြစ်အနန္တဆက်ကြပါလားအနန္တတတ္တဝါဆက်ကြပါလားဘလို့ညာညာတတ္တဝါလည်းအဖြစ်ရှင်းလားရှင်းပါပြီအဲ့တော့အဲ့ဒီနတ်ကြီးကတော့ဘယ်လိုပြောလို့မရှိဘူးစံနေတယ်အဲဒါခုကျနေလို့ပြောကြတယ်ပြောကြတယ်ခုနကကျတော့ပြိတ္တာကျတော့ဒီလိုကံမြင့်နေလို့မမြင်ရတာပါအခုဘာလို့မမြင်ရလဲဒါနေနေလို့ပါဝါမမီလို့သူတို့တက်ကြအဲ့ဒါဟမ်ဘာလို့မမြင်ရတာလို့အဲကံသွားနေနေတယ်ဒါလို့လဲစံချိန်မပြီးလို့မမြင်ရှင်းလားရှင်းပါတယ်အဲ့တော့မြင်အပ်တဲ့တ attva ရှိတယ်မြင်အပ်တဲ့တ attva ရှိတယ်ဆိုတော့ဒီတ attva လေးလို့ပြောလိုက်တယ်တို့မြင်နိုင်သွားရှိတာလည်းရှိတယ်ခုနားလည်းရှိတယ်တော့ငါတို့ကငါတို့တော့တော်ဟုတ်လားဖြစ်တာငါတို့မသိသေးတာလေငါတို့မမြင်သေးတာညာပါဒီလိုလေးသဘောပေါက်တာအဲ့တော့မြင်အပ်မမြင်အပ်ဒီလိုပြောလိုက်ရှိသူဘုံသူပါလားမှန်ပါဗျာယောက်ျားမိန်းမပါလားပေါ့တတ္တဝါကိုတတ္တဝါကိုခွဲသွားဖို့လေဒီလားမှန်ပါဗျာဟမ်ခုကမင်းတို့ယူဆရတာမင်းရဲ့သားရဲ့လူရဲ့နတ်ရဲ့ခွေးရဲ့ကြောင်ရဲ့ပိတ္တရဲ့သူရကဲရဲ့မပြောဘူးလားမှန်ပါဗျာဘုရားကအဲ့လိုပြောတာမှန်ပါဗျာဘုရားယအမမြင်ရအဲ့တော့တတ္တဝါတိုင်းမှာရှိနေဘုရားရှင်ဘုရားကဒီလည်းမမြင်ရတာရှိလားမှန်ပါဟမ်ဒေဝရတိမြင်ပြောတာဘုရားမြင်ပါလားမြင်ပါဗျာဘုရားတို့ဒီအဲ့ဒီဆိုးွားတဲ့အနိဋ္ဌာရုပ်သူတဏ္ဍမမြင်ဘူးစေတမာတမြင်ရင်မမြင်ပါဘူးသုံးတိပရမိုက်ပါလို့ဒီသိခြင်းတို့သိပါလေမမြင်ပါဘူးရှင်းဘုရားမျက်မှောက်မှာအဲ့တော့ဆိုးသွားတဲ့အနိဋ္ဌာရုပ်ကြီးဘုရားမျက်လုံးနဲ့မြင်ခြင်းကမထိုက်တာရှင်းလားရှင်းပါဘူးအခုတော့တော့ဘေးဖြစ်ရေဆိုရှင်းဆုံးပါဘုရားကိုနီဟာကားတိုက်ပြီးရေဆိုတိုက်တဲ့နေရာကိုရောက်သွားဘူးသဘောပါလားဘုရားရဲ့ရေမြင်လိုက်ရပြီအဲ့တော့ဟိုနီဟာမှာပြည့်ပြန်ရေဆိုကိုရောက်သွားပြန်ပြီမြင်လိုက်ရပြန်ပြီရှုလိုက်ရှိပါရဲ့အဲ့ဒါပါကံကံဟုတ်ပြီနော်အဲ့ဒီမှာကံရရှောင်လို့ရတာရှားလို့ရတာမမြင်ရတာရှိတယ်ဒါပေမဲ့အတ္တခါဒီထဲမှာကိုကဥဒ္ဓိုလ်လိုချင်တဲ့ခါဒီအနိဋ္ဌာယုကရေဆိုင်တိုးပြီးတော့ကဲတင်ရေလို့သက္ကာလီတခုတည်းပြောထားတဲ့ဘယ်လိုတော့ဆင်ကြီးရအများကြီးလားပြီးလာပြီလားဒီလိုတော့ကြီးကိုပဲဗျာပြီးတော့ကတ်ဆိုးတဲ့နေပါမှာဆိုတော့မင်းတော့ရှိ့ကိုအများကြီးကြိုမြင်ထားတာဘယ်လိုတော့လာတောင်းလာတောင်းသားလေးဆိုတော့ငါတို့ခုလူတွေတော့မပြောပါဘူးဟမ်ဒီလိုရမိုက်ကြတယ်ပြန်ပါလားမပြောပါဘူး
ူများလာတော့ဒီလိုလားဟုတ်ပါဘူးဘောဘူသူ့ဘိုင်းနဲ့သူနားလဲရမှာနော်ဘုရားကံအကြောင်းလေးနားလဲအောင်လဲတတ္တဝါအကြောင်းလေးသဘောပေါက်အောင်ပြောနေရတာဆိုတော့ဥသိတို့မှလည်းရှုတောင်းရိုးစုံမှနေပြောပေးနေရတယ်ကျေနပ်သလားကျေနပ်ပါအဲ့တော့ဟုတ်လားကြောက်တန်မကြောက်တန်ဆိုတဲ့နေရာမှာပါဘာရှိတဲ့လူကြောက်ဘာရှိတဲ့လူကြောက်ဒေါသမရှိတဲ့လူကြောက်ပါမကြောက်တတ်သောပုဂ္ဂိုလ်ယန္တာပုဂ္ဂိုလ်ဖြစ်နေပင်ဖြစ်နေရတော့လေဒီပုဂ္ဂိုလ်အတွက်မေတ္တာပို့အပ်မပို့အပ်ပို့ရပါတယ်ခင်ဗျာလို့အပ်မလို့အပ်ပို့ရပါတယ်လို့ပါလေတဲ့တတ္တဝါအားလုံးအတွက်လို့အပ်ပါလေရှင်းလားအဲ့တော့ဘုရားဘုရားရှင်ကိုယ်တော်ကြီးရဲ့ဂုဏ်ကျေးဇူးတို့ကြောင့်မရောက်ပါဝင်လို့အချိန်ကြီးနေဆက်ပြောမယ်နော်ဘုရားရှင်ဒီတတ္တဝါအားလုံးအတွက်ဘယ်လိုရှင်းသူများသလဲသူဆုံးမလိုက်တာလူဖြစ်စေမလိုက်တာလူဖြစ်စေဘုရားဘာသာဝင်ဖြစ်ပြီဖြစ်စေမဖြစ်ပြီဖြစ်စေဘုရားရဲ့ဘုံကျေးဇူးတွေကိုကြည်ညိုကြရအောင်ဘောဓိမြတ်ရဲ့ရှင်ကလေးပေါ်မှာဥမာပြတော့နော်ခုနကတော့ထွက်သွားအဲ့တော့ဘောဓိမြတ်ရဲ့ရှင်ကလေးပေါ်မှာဘုရားဖြစ်နမိတ်အဲ့ဒီနမိတ်ကနေပတ်သွားနော်သူဒီနေ့ဘုရားဖြစ်အောင်အားထုတ်တော့မယ်နော်ဘုရားဖြစ်အောင်လုပ်တော့ဘာဖြစ်လဲဘုရားဖြစ်အောင်လုပ်တော့သူတို့ယုံကြည်ချက်အပြည့်နဲ့ဘုရားမဖြစ်သေးရဒီပြမလို့လေဒီပြလေးဘွေကမဖြစ်တော့ရေရေရေကြီးဒေါရီကထိတ်ဆုံးနေတယ်ပြလိုက်တကယ်လို့ပြန်ပြန်ကံကောင်းလို့ဘုရားဖြစ်တော့ကံညမဖြစ်မကောင်းလို့ဘုရားမဖြစ်ဘယ်လိုကြဟမ်ဟဲ့လို့ဆိုဆိုဆိုရင်ကြာရှိပါဘာဘောကိုဒိဋ္ဌံထားရဟောနေရဲ့တွင်ပါဘာမဖြစ်ကဒီလောကထားတော့တော့မယ်လို့အကြောင်းတော်တရားအထုတ်ပါရိယာမဖြစ်ရင်ရမ်းလာတော့ဘူးရှိလားရှိပါဘူးငါဘာမှဆယ်ရက်ကိုရက်လေးပြန်နေလာခဲ့တော့တော့နေမနဲ့ကိုရှိလားဒီလိုစိတ်လို့နေတယ်တော့နီးပြီအဲ့ကဲဆက်သွားတော့ကျွန်တော်ပြည့်ရတယ်ဘယ်ပြောချင်တာလေးသဘောပေါက်အောင်ဒီနေ့ညစဉ်းစားလို့ရအောင်နော်အဲ့တော့ရေရှင်ကောင်မြတ်ကြီးဘောရီမြတ်ရဲ့ရှေ့ကလေးပေါ်မှာဘုရားပြည့်ရအောင်ရောမယ်ဆိုအားထုတ်လိုက်တော့အညာဝိယမှာပုဝေနိဝတ္တဉာဏ်နော်ညလည်းမှာဒိဗ္ဗစက္ခုဉာဏ်အဲ့ဒီဒီဘာမှကြောင်းထူးသေးပါဘူးပုဝေနိဝတ္တဉာဏ်ရှေ့ပြဘဝရင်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 ဒီကြာရှိရတာပုဝေနိဝတ္တဉာဏ်မှာအတွက်ရရတယ်ဆိုတော့ခုနပရိစ္ဆသမုပ္ပါဒ်ကြီးနားလည်ဘူးဘာနားလည်ဘူးပရိစ္ဆသမုပ္ပါဒ်နားလည်ဘူးဒါပေမဲ့အဲ့ဒါဘုသူ့အတွက်တော့ဘုရားအတွက်ဟောကြားဒီစကားလည်းပုံပြည့်စုံပြောခဲ့မှာနော်ဘုရားအတွက်ဟောကြားဒီဒါလို့ပရိသတ်ပရိသတ်သမုပ္ပါဒ်နားလည်ခြင်းဥဒ္ဓမင်္ဂလာပြောထားတယ်နောက်လူတွေကပြောမှာပြောပါလေဒီလူတွေမပြောပါဘူးဟောနောက်လူတွေဥဒ္ဓမင်္ဂလာကိုယ်ထဲမှာတရားကြည့်ပရိသတ်သမုပ္ပါဒ်နားလည်ဖို့ဆိုတော့ဒိဗ္ဗစက္ခုဘုရားပဲနဲ့မရဘူးဟောလူလိုက်တာဥမာဟောဘုသူ့အတွက်ဘုရားအတွက်ဒိဗ္ဗစက္ခုဉာဏ်ကြီးရညလည်းဆိုတော့ဘောဝါဘောဝါဘောဝါတွေကိုပြန်လဲသုံးသပ်လိုက်တဲ့အခါမှာဩဘောဝါဘောဝါဘောဝါဒါတွေရှိတယ်ဆိုတော့ဒါတွေရှိတာဘာကြောင့်လဲဆိုတော့ဝိဇာကြောင့်ဩသင်္ခါရကြောင့်ဟောဒါကိုသုံးသပ်လာခုခင်ဗျားတို့ပြောလို့ကြောင့်ဘုရားပြောထားတဲ့ဒီတိတ်ကတိတ်ကအဝိဇာနဲ့သင်္ခါရအတိတ်ဘဝမြင်းမြင်းမမြင်းမြင်းပဲသာမရှိရှင်းလားအတိတ်ဘဝမြင်းမှနိဗ္ဗာန်ရမယ်ဆိုရင်အခုဘုရားနဲ့အတူကျွတ်သွားတဲ့24တိချီတည်းကတဝက်မကအောင်ပြုတ်ကြနေတယ်မရတဲ့လူတို့ကျနအရေးကြီးတဲ့ယထာဘုဒ္ဓဉာဏ်ဟုတ်တိုင်းခံစွာသိတဲ့တဘာဝဆက်ကြဆင်ကျင်နိုင်ဖို့လို့တာတရားဘုံဝင်းကြီးတော်မကြည့်နဲ့ခုကိုယ်လုံးနေရတဲ့တာတရားလေးစားလိုက်ဆုံးလိုက်စားလိုက်ဆုံးလိုက်အိမ်လိုက်ထားလိုက်တခါလေးရောင်းလိုက်ဝယ်လိုက်ပြန်လိုက်ကုန်လိုက်ဟမ်ရောင်းလိုက်အဝယ်လိုက်ရောင်းရင်ဆိုဝယ်ဦးမှာဝယ်ပြီးတခါပါလို့ရအောင်ဟုတ်ပါဘူးအဲ့ဒါပါတာတရားဘာမှမဝယ်ဘုညာမီတော်ကြည့်လိုက်ဒါလည်းကြီးဝယ်ကြရဲ့ကျေတော့ဘာလို့ဆက်သွားဆောရကလေးတို့ကတော့တခါလေးရှင်းနေရလို့ကြားကြပါတော့เนาะခုနကလေးရောက်ပါညာဦးရမှာဒိဗ္ဗစက္ခုညာလည်းညာမှာဟာရှင်းပါဘုဝေဒီဝတညာညာလည်းညာမှာဒိဗ္ဗစက္ခုညာဘုဝေဒီဝတညာဒိဗ္ဗစက္ခုညာအာယုတော့တော့မှာအာဘဝေခရညာအာယုငိုးတော့အလေးမရောက်ခင်ဘဝေဒီဝါဒဉာဏ်ရရပြီဒိဗ္ဗစက္ခုဉာဏ်ရရတဲ့ခါမှာဘုရားဗာစင်ကျင်လိုက်တဲ့ဆိုတော့လောကကြီးမှာရှိတဲ့တတ္တဝါတွေအကြောင်းစဉ်းစားလိုက်တဲ့ခါမှာ1အဝိဇ္ဇာ2သင်္ခါရ
အဝိဇ္ဇာဆိုတဲ့မသိခြင်းကြောင့်သင်္ခါရအကျိုးအပြစ်တွေကုသိုလ်အကုသိုလ်တွေဒီလူတွေတတ္တဝါတွေအလုံးလုံးနေကြပါလားဟောစကြဝဠာကလေးတစ်သိမ့်ဒါကတော့တေချာကဏ္ဍနဲ့တွက်ပြတာဘုရားရဲ့မဟာဝစီကဝိပဿနာဉာဏ်ကိုတွက်ပြတယ်အဲ့တော့ဒီမှာကလေးတစ်သိမ့်ရောစကြဝဠာကတတ္တဝါတွေဒီစကြဝဠာကတကောင်ယူဒီစကြဝဠာတကောင်ယူဒီစကြဝဠာတကောင်ယူပေါ့လေဒါနမုနာနမုနာဆံပါယူလိုက်တာဒါတော့တတ္တဝါအလုံးစုံအနန္တဖြစ်တော့ပေါ့အဲ့တော့နိုင်ရှင်ပြအောင်လို့စံပါပေါ့နမူနာလေးတွေယူလိုက်တယ်ယူလိုက်တယ်ယူပြီးတော့အားလုံးကိုရှင်းပြတော့အဝိဇ္ဇာဒီစက်ကြဝဠာကောင်းတဲ့အဝိဇ္ဇာကိုစက်ကြဝဠာကောင်းတဲ့အဝိဇ္ဇာကိုစက်ကြဝဠာနဲ့အဝိဇ္ဇာငါပြတဲ့အဝိဇ္ဇာဆိုတော့အဝိဇ္ဇာကတွေ့တတ္တဝါတွေ့တာအဝိဇ္ဇာတွေ့တယ်အဲ့ဒီမှာသင်္ခါရသင်္ခါရဆိုရင်ကုသိုလ်တွေလည်းညံ့လို့တယ်အကုသိုလ်တွေလည်းညံ့လို့တယ်အဝိဇ္ဇာကြောင့်သင်္ခါရလုံးကြတယ်ဆိုကိုစက်ကြဝဠာကောင်းတဲ့ဒီတိုင်းလုံးကြတာပဲဒီစက်ကြဝဠာနဲ့ဒီတိုင်းကအမေရိကန်နဲ့ဒီတိုင်းကဆွစ်ဇာလန်နဲ့ဒီတိုင်းကမြန်မာနိုင်ငံကောင်းတဲ့ဒီတိုင်းနဲ့ကျေလို့အကုန်ရှင်းပြရတဲ့အခါကျသူဘာတွေသွားလို့ဘုရားသင်္ခါရဓမ္မလေးဒီသွားလို့အင်္ဂါ7ပါး7ပါးဆိုတရေတသိန်းတော့ကရေတသန်းနဲ့တသိန်းသူဆင်းကြလိုက်အဲ့ဒီကရေတသန်းတသိန်းကိုတစ်ခါညံတော်ကြီးတသိန်းယုံဆင်းကြပြီးတော့ကြည့်ရတယ်ဒီမှာအဲ့ဒီတသန်းတသိန်းတော့တရားအားလုံးကလည်းအတိတ်သာပဲဆိုတော့ဖြစ်ပြီးတော့ဖြစ်နေတာပဲလို့သူညာတဲ့မှာအဝိဇ္ဇာနဲ့ဖြစ်ပြီးဖြစ်ပါတယ်ဒိဋ္ဌာနဲ့ဖြစ်ပြီးဖြစ်ပါတယ်ဝိဉာဉ်နဲ့ဖြစ်ပြီးဖြစ်ပါတယ်ဘုဂဝတ္တဝါအဆိုင်ထဲနေတဲ့အထည်တော်ကြီးရှိနေတာလားဓမ္မသဘောလေးဖြစ်ပြီးဓမ္မသဘောလေးဖြစ်နေတာလားဓမ္မသဘောလေးဖြစ်ပြီးဓမ္မသဘောလေးဖြစ်တာဘုဂဝတ္တဝါတို့သာသနာမှာမတိတဲ့စိတ်ကလေးဖြစ်ပြီးဖြစ်ပါတယ်လောဘဒုချင်တတ်မဲ့တွေ့တာတဲ့စိတ်ကလေးဖြစ်ပြီးဖြစ်ပါတယ်လောဘအလိုကြတဲ့စိတ်ကလေးဖြစ်ပြီးဖြစ်ပါတယ်တခုတခုများတောင်းတင်ပြီးကြာကြရဲ့ဘုရားဒီစိတ်ဒီခန္ဓာကိုယ်ကြီးအတော်ကြီးထားရကြရအောင်ရှိရပါဘူးဗျာ။ဘာမှကြံမလဲ။အာမေနပါဘုရား။ယောဂဖြစ်ပြီးတရားပါဘုရား။ဒါလည်းဖြစ်ပြီးတရားပါဘုရား။ဒီလိုဘုရားကသူညာတော်ကြီးရဲ့ဆင်ခြင်ခြင်းအနေစာလို့ဥဒိယဝိယညံ့ဘာလဲ။ဥဒိယဝိယညံ့ပါဘုရား။ဥဒိယဆိုတာဖြစ်ဝိယဆိုတာဖြစ်။အဲ့ညာလည်းရောက်တော့စัจ java လာထုတ်ချင်းပေါ့လေးပါအမေအဲ့ပါဦးလေမာပြောနေတာတော့ဒါတို့လိုကြားဘူးကြီးလာကြီးရဲ့ခုံကြီးပါတော့ခဲတို့တို့အတော်များများသိခါတာဆက်ကြပါထုတ်ချင်းပေါ့လိမ့်နာလို့ဒီအဲ့ဒီအချိန်မှာမရေကြီးရှိတာကမရေကြီးမိခုံကြီးပါရှင်လောကမှာမရေကြီးညိမ့်ရဲ့အချိန်အဲ့ဒီအချိန်ဆိုတော့အဲ့ဒီတည်ညာလေးရေမီးကြီးလိုက်တာဆိုကြပါလို့တည်ကလည်းဆိုကြပါလို့နော်ဘယ်တော့တန်းတာဘယ်ကာလကြီးကြီးနေဆိုတော့ဆိုတော့စာပေထဲမှာလည်းမဖတ်ဘူးတော့မတွေ့ဘူးတော့မသိဘူးပေါ့အဲ့ဒီအလင်းဖြစ်လက်တဲ့အချိန်ကြီးမှာမရေမီးဆိုတော့သစ္စကံတော့ဝယ်ကြီးစားအဲ့ဒီကလေးရေမရောက်နေတဲ့အဖြန်ချတရားရှိအောင်ကိုယ်စီပါဆိုရင်နေရာလို့ရှိတယ်တတ်တော်ရည်တော့အများကြီးဆင်းရဲဒုက္ခပါလေတည်ငါပါလေတည်ငါပါလေဒီငင်းဖွင့်ရသွားတာဘယ်လုံးမှပျော်မှန်မထားနိုင်တဲ့တတ်ကြည့်ရတာပါရှင်းလားရှင်းပါဘူးဘယ်လိုပုံကြီးလဲဘုရားတည်ငါပါဘုရားပို့ပြောတယ်ဆိုတာထဲတည်ငါပါဘုရားဟမ်တည်ငါပါဘုရားထေစီဟာရှိပါဘူးဟေးတရားမရှိဘူးကတော့ထင်ကောင်းတယ်လေအဲ့တော့အဲ့ဒီဟာကိုပြန်ကြည့်လိုက်ဆင်ပြူတော့နွားလားဥဒ္ဓဘာကြောက်လားကြောက်ပါဘူး။ဇေယျလို့ဆိုတာလူလားကလားတိရစ္ဆာန်။တိရစ္ဆာန်။ဘုရားကတော့ဆောင်းနေတော့တိရစ္ဆာန်အဟိ။အဟိဆိုတာသူ့မှာကုသိုလ်မရှိခဲ့ဘူး။ရှင်းတော့အာလောကအာလောကအာမောဆိုတဲ့အသိဉာဏ်ပညာဟိတ်တွေမပါဘူး။မပါတော့တိရစ္ဆာန်ဆင်းပြူတော့အစ်စ်အမှန်ဆိုရင်သူရှိတဲ့တိုင်းကြီးဟာဘိုးလူဝလာမှန်တယ်။ဟုတ်ပြီလား။မှန်ပါဘူး။ဘောက်ပဲလိမ့်တယ်လေ။ချစ်ထွန်းအောင်တန်းတူကြည်လာတဲ့စိတ်နှလုံးအေးချမ်းဝင်ရတယ်။ကိုယ့်ကိုယ်လုံးချုပ်ဥရိယလို့ကိုလိုမဲလို့အိမ်ပြောင်းလာပြီးအပြောင်းအလဲပြည်နေရတဲ့ရောက်တော့တကားပေးရလို့ထပိတ်တယ်တော့မခါလို့ခါလာတော့မရှိတော့ရှိတော့ဘူး။ချိုးပေါ့ချိုးပေါ့လုံးပေါ့ပေါ့။ရှင်းလိုက်ပါ။ဒါကမရှိလို့ဒီတရိစ္ဆာန်တန်ချက်တဲ့တိရစ္ဆာန်လေးတကောင်ရှိရတယ်ဟမ်နွားလာဥပ္ပါဆိုတာရှိရင်နွားလာဥပ္ပါလည်းမန္တတိလေးသူ့အင်္ဂါရဲ့တော်အများကြီးပေါ့ဒါလည်းပြောနေခ
ချိန်လေးဘယ်တော့နောလာဥပ္ပါငါရအပြည့်ဝရှိလို့လူတွေကလည်းနောလာဥပ္ပါမှာသိတယ်ဆိုရင်သူ့ကိုတခါလဲခြံအောင်လဲအသိမြေတန်းတန်းပြည့်ပြည့်မှာထားနန္ဒလေးချံပြီးသလေးစပါးနဲ့ချက်တဲ့ဆံကိုကျွေးဒီလိုသူ့ကိုပြုလုပ်ထားရင်သူ့ကုန်ကျေးဇူးကြောင့်ရှေးခွန်ရွာနောက်1900ရောင်းခွန်ရွာပတ်လဲဟုတ်လဲအဲ့ဒီခွန်ရွာပတ်လဲမှာကျောင်းသားတွေကမေးစိုးတယ်ဟုတ်ကြလားဒါအားလို့တတိဆန်ကုသိုလ်တတိဆန်ကဖြစ်လာတဲ့သူ့ဘုံကံလေးပဲရှိတယ်ဒါပေမဲ့ဒီလိုစင်ပြူတော်လို့တတိဆန်ဆိုတော့ဘယ်တော့ဆွမ်းတယ်ဆိုရင်ကိုယ်အတုမရှိရှင်းလားရှင်းပါအဲ့ဒါသူ့ဇကောတော်ကြောင့်လားသူ့ဤမေတ္တာဘရုဏာကြောင့်လားမေတ္တာသူဒီလေးစင်ချေတဲ့ဇမန်သိအနစ်နာခံပြီးတော့ပြုလာတဲ့ကောင်းမှုဒေဝီဘသူတွေအတွက်အနန္တသတ္တဝါအနန္တသတ္တဝါမှာရှိကြဘုံတော်သတ္တဝါအားလုံးကိုရည်ညွှန်းပြီးပြုထားတဲ့ကောင်းမှုအရှိန်သောတတိဒုချာဒါပေမဲ့သတ္တဝါအားလုံးကိုယေရှုမြားခဲ့မမြားခဲ့ယေရှုမြားမမြားမြားပါဗျာဒီနေ့ဒီလောကကြီးမှာတိရစ္ဆာန်စိတ်တွေပေါင်းပြီးတော့ဒါဆုံးကဆိုတာနောက်ရတိရစ္ဆာန်စိတ်ဖြစ်တော့မှာမိမမမပြီးတော့ဖေမမမပြီးတော့ဆရာဆရာမမပြီးတော့ရေကုန်မမမမပြီးတော့အဲ့ဒီအခြေကိုဆိုက်တော့မှာအဲ့ဒီဆိုက်ခံပြီးအခြေကြီးကဘယ်လိုမှကိုဘုရားသံတရားသံကုသိုလ်အကုသိုလ်တိခွင့်လေးရနေတဲ့ဘုသူယေရှုဆရာယေရှုပါအဲ့ဒီခုလို့တို့ဂျိုဂျိုနှရွက်ပဲပေဆုပ်ဆုပ်ဟမ်ကိုဘယ်လိုကျလို့တန်တာလေးရှိရှိကဘုရားရှင်ကြီးနဲ့ပွင့်သွားတဲ့ပုဂ္ဂိုလ်တွေနိုင်ရှင်ကြီးဟမ်အိုးရှင်တို့ကကောက်ကတန်ဘောနာကောက်တဘဘောရောမရှိပါဘူးကောက်ကတန်ဘုရားကြီးတို့ကနှစ်တသိန်းမှာပေါ်လာစံချီပြီဘုရားဟမ်ကိုတို့ဘုရားတို့ဒီတို့ပါတို့ကြားဘုရားဘာလို့ဇိုးပိဆုံးဆုံးဒီပဲဟမ်တော့ပါလားဘူဂျိုကျောင်းသားတွေတို့ဘူဂျိုဆရာတန်ဖိုးရှိတယ်လို့ပဲပိဆုံးဆုံးတာဝကတွေတို့ပိဆုံးဆုံးဘုန်းကြီးရဘုရားကတန်ဖိုးရှိใช่ครับพะยะตะดันจิตเฉ่งพะยะผิดขวนผู้ชื่อเออตักขานี้มาพะยะรู้ชื่อโหลลาเกบว่ะใช่ใช่กูอ้าโลกนี้โลกนี้อติเป็ดซี้เช่นไม่ใช่ได้ล่ะรู้สึกดีครับพะยะรู้ดีครับพะยะเนี่ยชี้สอนอเน่5000ลูกพะยะชี้จิตปั้นท่าเลยสอนนะพะยะตะสู่ตะสู่เนี่ยบ่งเจซูตักติอ่ะออกผิดซอนအနည်းငါးတော့အစွမ်းတည်ရှင်းပါမယ်ဒါပေမဲ့ခုပြောလို့ပါကိုတို့အားကိုခွဲရနိုင်ခြင်းအမှန်အမှန်ခွဲရနိုင်ခြင်းအကြောင်းတို့တိခွင့်လေးရနိုင်ခြင်းအခုခန္ဓာ၅ပါးဆိုတဲ့အတန်ကြားလားရပါဘူးအဲ့ဒါဘုရားသာသနာရှိလို့ကြားလားအာရမကြီးခန္ဓာ၅ပါးယုတ်တာတပါးဆိုတော့ကြားခွင့်ရပါဘူးဗျာအောင်းတော့လည်းပြည်ပြည်ရပါဘူးဗျာဘယ်တရားမြဲလို့ရနာတဲ့ဘဝဒုဘဝမြတ်ကလေးကိုဒါပြဉ္ညာနဲ့ပြောရတော့ပါပါတကယ်တော့ပုဂ္ဂိုလ်ဒုဆိုတာလဲရှိပါဘဝဒုဆိုတာလဲရှိပါအဲ့တော့ကိုယ်ကလည်းပြဉ္ညာနဲ့မှာတော့ဖြင့်ဒုရကဖြစ်ပါဖြစ်တယ်ထူးတယ်ဘာလို့ထူးလဲတစ္ဆာနာကိုရလို့ထူးတယ်တစ္ဆာပြီးမရလို့ရှိပါဘုရားဦးဇေပြောတဲ့သဘောလေးဟုတ်တယ်ထို့မှတကယ်ကိုစံမမီပဲနဲ့ဟင်ကခတိကလေးဘုရားသာလနာနဲ့တွေ့တွင်ဒါဒါလည်းဒီဘုရားကဒီချိန်လာပွက်ပွေးတော်ချတ်လို့အဲမောင်းကြီးတို့လွယ်ကြအောင်ပါနော်လွယ်ရအောင်ခုခိတိလေသာစိတ်ကြီးနဲ့လောဘဒေါသမောဟနဲ့ခုခိတိရဲ့လွယ်မားတဲ့အချင်းတွေရဲ့ဆိုရင်ငါတို့ဟာဘယ်နည်းနဲ့မှသူ့ကလေးရောက်ဖို့မလွယ်ပါဘူးရှင်ဘုရားလက်မထည့်လေခြေနက်လားခြေနက်ပါဘုရားကိုယ်ကဘုံမြင်မောင်းပြန်လားမြင်ပါဘူးခင်ဗျာမြင်လာပြီဆိုမပွန့်နဲ့မှန်ပါဘူးဟမ်တခါလဲဆင်းရဲပြီးတော့တကယ်ရှိတာယုံနာတပါအနာဖြစ်ပြီးရင်ခုနတတဝါလေးဆိုတာတတဝါလို့ပြင်းရထားတဲ့ပုံကိုယ်လေးကိုပြင်းရပေါ်ဝီပြီးပြတ်တာပို့ပါရလို့ဗျာခန္ဓာ၅ပါးလို့ပြတ်တာပို့လို့ရပါဗျာရှင်းလားအဲ့တော့မေတ္တာဆိုတာကောင်းကျိုးချမ်းသာကိုသူတစ်ပါးရဲ့ကောင်းကျိုးချမ်းသာကိုအလိုရှိတာမေတ္တာရှင်းလားအာလောကတတဝါလေးကျမ်းမှာရပါသေးခန္ဓာလုံးစုံများစွာဥပယံမေကိစ္စဝေကေယပါတိဒုတိယဝါသိနိယဟောတုတပ္ပတ္တဝောတုဒုတိယတ္တ
မရှိဘူးလားအဲ့ဒါဒီပိုက်ကလေးပဲလုံးစုံများစွာတတဝါသမ္မာကိုစိတ်ရဲပါစေဥပယံကိအင်းစင်ဝေးရေးကြပါစေတတဝါအားလုံးကိုအယုံပြုပြီးတော့ပါဒီသည့်ဒီမြင့်ဒီဉာဏ်ပညာရကြပြီးတော့လွတ်ရကျွတ်ရရိတ်အေးရအမှန်ကိုရနိုင်ကြပါစေလို့မြတ်တာခါအားပါပါဒီနေ့ကလည်းပုဂ္ဂိုလ်တော်ဖွဲ့ကြလို့လေးလားကြောင်ကြမင်းမရှစ်သူမုံသူဖွဲ့ကြလို့ဖွဲ့တဲ့စိတ်ရှိနေလေဖွဲ့တယ်လို့လားအားပါပါရှစ်သူလည်းမရှိနဲ့မုံရဲ့ရှိပါဒီနေ့ကလည်းမထားနဲ့ဒီနေ့ကလည်းမထားအားလုံးအားလုံးဖြစ်ပြီးရေးပါတယ်ဘယ်ဟာမင်းလို့လဲဘယ်ဟာကိုပိုင်လဲဘယ်ဟာကိုပိုင်သူသူမြစ်တာနိုင်အောင်ပွားရတယ်မကောင်းလားအားပါပါမြစ်တာစိတ်ကြီးထုံမွှဲပြီးတော့ပို့ကောနှိမ့်ဆက်သူဟမ်နိုင်ချက်တို့ဖြူသူခိုးသူတိုက်သူလိန်တော့သူတို့သူကိုစိတ်ချမ်းသာစီချမ်းသာစီချမ်းသာစီရှင်းလားကိုနဲ့ချက်ထူထားပြီးတော့အားလုံးကျမ်းမှာကြပါစီချမ်းသာစီခိုးတယ်ဆိုတာလေအော်သူအခုလိုရောမရှိချာလို့ကိုကရှင်းဟမ်တိုက်သူလိန်တော့သူလည်းဒီတိုင်းမှာပဲအသိဉာဏ်ဉာဏ်မပြည့်စုံလို့လိန်တော့နေတဲ့လူတွေရှိတယ်ကုန်းတို့အခုတို့မသိလို့လည်းကောင်းတယ်။ကောင်းကျိုးဆုံးပြည့်မသိလို့လည်ရဲတာပေါ့ဗျာ။မှန်ပါဗျာ။ရှင်းလား။အားလုံးအားလုံးနားလည်ကြဖို့။ကျင်းရလား။ရှင်းပါ။ဘုဘောနှိမ့်ဆက်သူပြည့်ပြည့်ကောင်းသူဖြစ်စေမကောင်းသူဖြစ်စေဘုဘောကောင်းတော်မကောင်းတော်။ဘုရားအကျိုးရှိရှိမရှိရှိတတ်တော်အားလုံးကိုဒါနဲ့ခုအားလုံးဒီထဲမှာစိတ်ထဲမှာအဲ့လိုမျိုးတက်ဝင်ရတယ်။မှန်ပါဗျာ။အဲ့လိုလည်းခဏနေဘာမှန်းတယ်ပွားပြီးစိတ်ကလေးညောင်ပြီးတတ်တော်တွေကိုစူးစူးနေနေပို့ကြည့်ရအောင်။ဘယ်လောက်သွားနေမသွားဘူးဆိုတော့အဲလိုလုပ်ကြည့်ရင်ဒီထွက်လာတယ်။မှန်ပါဗျာ။ရှင်းလား။ဒါဆိုကိုကျိုးလိုချင်လို့လားတတ်တော်လေးတို့တကယ်ချမ်းသာလေးနေတာ။အေးဒါဆိုဒီမှာရောက်ဖို့ရိုးစေရလာပြီ။မှန်ပါဗျာ။တတ်တော်လေးအားလုံးတန်းတန်းမြင်တော့ပြီဆိုပေဥပ္ပခါပါရမီကြီးရင်းချက်တာ။ရှင်းလား။ဒါပေမဲ့တတ်တော်အားလုံးဖြစ်ပြီးရင်ဖြစ်ပါဗျာ။ဘာဖြစ်လဲ။ဘာဖြစ်လဲ။ပါဗျာ။သိရဲ့ဉာဏ်ကဖြစ်ပါဗျာ။ပေလာကသောခန္ဓာပါရကသစ္စာပါဒချက်ကသိရတယ်ပါဗျာ။ဒီလိုသစ္စာသိချက်တွေလည်းလည်းမှာဒါလည်းသံဃာဝတ်တွင်းကလောကင်းနိုင်မှာဖြစ်တဲ့အတွက်ဘဝိမလျော့မပေါ့ဆပဲနဲ့ဘာဝနာအလုပ်ကိုကြိုးစားပွားများကြပါဇို့လိုတိုက်ရုံးရင်းနဲ့ဒီညနဲ့နားရလို့။